ချစ်ခင်ရပါတော့မိတ်ဆွေများအားလုံးကိုကျွန်တော်တို့ရဲ့နွေဦး Family Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာအားလုံးကိုလည်းမင်္ဂလာပါလို့ကျွန်တော်ဖုန်းမြတ်ထင်မှနှုတ်ခွန်းဆက်သလိုက်ရပါတယ်ခင်ဗျာကျွန်တော်ဆ ्याम မကြီးခင်းနေယူဤယာယီအိုင်းဆိုတဲ့စာအုပ်ကိုအခန်း16ကနေဆက်လက်ဖတ်ပြပေးသွားမှာပဲဖြစ်ပါတယ်ခင်ဗျာနားဆင်ခံစားကြည့်တော့မူကြပါအောင်ခင်ဗျာအခန်း16မမသည်ဆောင်းအဆအောက်တိုဘာလကုန်လောက်ပြန်ရောက်လာသည်ဖြူဖြူနွဲ့နွဲ့နှင့်ပူလို့တောင်းလှလာသည်လို့ထင်မိသည်မမကိုလေရင်ကွင်းသွားကြိုရင်းသူတမိတမျောဝမ်းမြောက်ဝမ်းသာကြည့်နေမိသည်ကြီးကြီးကလည်းတူတူမှကျမ်းမာစွာပြန်ရောက်လာ၍ဝမ်းသာသည်အကောက်ခွန်ဌာနကထွက်လာလာခြင်းမြိုင်ပခုံးကိုဖက်ကကြီးကြီးကနဖူးလေးကိုညင်သာစွာနှမ်းရှုပ်သည်ဒီတခါလန်လန်ကအပြန်လူဝရီဆက်ဆံရေးချုံမိုးပြေပြစ်ပါစေဟုရက်ကြည်ရင်သူဆူတောင်းမိ၏မြိုင်မျက်နှာကလည်းပြုံးရွှင်ကြည်လင်လို့နှင်းစီသွေးဖြာသောဤပါလေးများကိုသူလည်းနှုတ်ဆက်အနမ်းနှင့်နမ်းလိုက်ခြင်းပါပြီအိမ်ပြန်ရောက်တော့မမသည်အင်္ဂလန်ကျောင်းနှင့်အိုင်ရန်ကြောင့်ကိုပြောပြသည်အိုင်ရန်နောက်နှစ်နွေဦးပေါက်မှာကြောင်းပြီး၍ပြန်လာမည်အကြောင်းလဲပါသည်ထိုညကနှစ်ရှည်လာများခွဲခွာသွားရသောသူ့ရင်ခွင်မှာမမသည်နှစ်ချိုက်စွာနားနေအိပ်ဆက်ခဲ့ပါသည်နောက်နေ့နနက်စာစပွဲမှာတော့ကြီးကြီးကတမိသွားကလေးကမောင်တင်ဖိကိုကြီးကြီးတို့နဲ့အတူအိမ်ထဲမှာပဲထမင်းအတူစားဖို့ကြီးကြီးကပြောရတယ်တို့မှာလူနေတော့သူ့ကိုအိမ်သားတယောက်လိုပဲနေဖို့ကြီးကြီးကပြောတာပါကြီးကြီးသည်ထမင်းတစ်စပွဲတည်းစားဖို့အထိကိုတင်ဖိအစင်တန်းကိုတိုးမြင့်ပေးကြောင်းသူ့တူမကိုအသိပေးခြင်းပင်ဖြစ်သည်ညင်ကခေါင်းလေးညင်ကအပြုံးမပြတ်သူ့မျက်နှာကိုမော့ကြည့်ကဂုံမဏီအကြောင်းအလုပ်တွေအကြောင်းဆက်ပြောကြသည်မမအပြောကတော့ရင်သစ်ပြည်ပဲရစ်မှာမြန်မာဂျိတ်ထမီများဈေးခွက်ဝင်အောင်သူအထဲကုမ္ပဏီပိုင်ရှင်ဖက်ရှင်ကျွမ်းကျင်သူများနဲ့ဆက်သွယ်ခဲ့ကြောင်းပြောပြသည်ဒီအတွက်နောက်တစ်ကြိမ်ကြိမ်မှာမမနိုင်ငံသားကိုပြန်သွားဖို့ရှိတယ်အမရပူရမှာပိုးရရက်တဲ့သူတွေနဲ့နိုင်ငံသားသူတွေကြိုက်တဲ့အစဉ်လုံးနိုင်ဖို့လဲဆွေးနွေးရအောင်မယ်ချက်ချင်းတော့နိုင်ငံသားသူတွေမြန်မာအခြေကိုလက်ခံနိုင်အောင်လုပ်ဖို့မလွယ်ဘူးတဖြည်းဖြည်းတော့ဖြစ်အောင်လုပ်ရမှာပဲအချိန်တော်ကြာယူရမယ်ဒီနေ့နေ့တော့အောင်မြင်မှာပေါ့လေကဲအလုံးအင်ကလူတွေအေကန်းလာဖို့စီစဉ်လိုက်ပါကိုတင်ဖေမြိုင်လက်ဆောင်တွေပါလာတယ်ဘာကြီးမွန်းနဲ့တကွကိုစံမြိုင်မိသားစုမာလီမိသားစုနဲ့တကွဘာကြီးမွန်းဇနီးဤလက်အောက်ခံထမင်းကျက်အဖွဲကြီးကြီးဒေါခင်တန်တာဤလက်ဆွဲတော်မင်းကလေးမငယ်ပါဧကန်းမှာစုဝေးရောက်လာကြသည်မမဝေးပြီးသောအဖိုးတန်လက်ဆောင်ပစ္စည်းတွေကိုဝမ်းသာရွှင်ပြလက်ခံကြသည်အခန်းဆက်ရှိနောက်နှစ်နှွေဦးပေါက်ချိန်သူ့ကိုကြီးကြီးကပြောသည်မွန်တင်ဖေးညာဦးကြရင်ကြီးကြီးစာဖတ်ခန်းကိုခဏလာခဲ့ပါဦးကြီးကြီးဘာတွေများပြောဦးမည်လဲပထမအချိန်တုန်းကစာဖတ်ခန်းထဲမှာပဲမပြည့်ပြတ်သောပြဿနာကိုသူတို့နှစ်ယောက်ဆွေးနွေးကြသည်သူကကြီးကြီးနဲ့အတူမမကိုပါတွေ့မိထင်သည်သို့သောမမမရှိပါကြီးကြီးတယောက်တည်းကိုပဲစာဖတ်ခန်းထဲမှာတွေ့ရသည်ကြီးကြီးသည်စာကြည့်စပွဲပေးရှိဇုံလဲကလေးထိုင်မှာထိုင်ရင်းသူ့ဘက်လှည့်လိုက်သည်ဆိုပါတလုံးကိုလက်ညှိုးညွှန်ပြလိုက်၏သူသည်ဖြည်းဖြည်းစွာထိုင်ချလိုက်သည်ကြီးကြီးကရုတ်တရက်ဘာမှမပြောသေးပဲအတန်ကြာစဉ်းစားသလိုလုပ်နေရင်ပြီးတော့မှသူ့ထုံးစံအတိုင်းအတန်အေးအေးတူတူလေးနဲ့စကားစသည်မြိုင်ကမနေ့ညနေထင်းမင်းစားပြီးတော့ကြီးကြီးကိုပြောပြတယ်သူကလေးတယောက်ယောက်မွေးစားမလို့တဲ့သူ့စိတ်ထဲမှာအံ့ဩသွားသည်သူအကြောင်းပြတာကတော့သူများပစ္စည်းဥစ္စာတွေကိုဆက်ခံမဲ့သူမရှိဘူးတဲ့ဟုတ်တော့လေဟုတ်ပါတယ်လေကြီးကြီးကလည်းအပြူကြီး
Dugale dadami mishi. Letha dagule majinya. Jiji di. Sagalongu. Yue dong bong ya di. Nyangu. Abyojihu mabyo. Nyangataka. Dongse jobiwe. Birole. Menu achenegu. Jiji nale bida bahu. Solo han shidi. Tabe me. Jiji sagalonga rahmandi. Nyangma. Adi elenji nya yue. Letha tado. Indang mishi. Tiro. Tigligu. Muisa muisa We may bow. The Kelumia, two so so zizi di dwaga yen, doing a rungalu, jijiga, a muirin impi, song ya bade. Digli yue yama, jijiga, do bang bisigu, lua bibu boli, jiji bang bisigu, jiji sana dying de. Dudi, they say so not on lady. Ba jong name ya, do go, jiji di, dear jong, topo, your bian lady go, do namale. Malenia dwizenga. Kelih jauh ni, betul tu. Mianga, zaka dalam mah mahaga. Mungkin piha, jiji ro, indah dia ulu, jiji, adi mah biur eh. Tajang, dia jang gu, pun ha biur biar ara. Mungkin pi, belu tu boleh ada le. Jiji ga, ini yang jiwa, pun ha biur di gu be, tu jiju di mah di. Jiji gu ro, tu mah pira, tu bahagian biur ya ba, tu ga, mah bayang wamui. Belum malah, mida zune, dia wang, mabat dah lelo. Di loko zama, duwun yau sepah bangun mesi. Belum kamya, nanorah ma, ku lodoi ha, timui namui, sekarang bangun ku, wun yau suni nanlu le. Jono kala, mama ye, dia mawun, ku lodoi jiji ye. Di loko sekarang bangun lu ma, wun yau sepah bu, aku ye mesi babu, hu, sekitega. Yo bia ni mi di, jiji ga le, saka gu kita ya ka, nying da swa senza ni yin ma. Mongting pi, bilu senza mi le. Kau ka ngang ka ta yu mi lai bian di, du di, da bian di che, cha lai yi. Along ha, mama ye, sanak da me piya ma bo jiji. Du saka gu, binya da jiji, na le lai ba yi. Dik li ka, nyema bi ka ma ho pu. Nyama bi ga mo ho bu. Du, an o zwa ne, jiji nen ta du, ye yue la yi. Ho de, nyama bi ga mo ho bi me, nyama gali de. Jiji zaga rui ga me shen. Tu piyo biya dui ga ro, di ma shi de gali rui so yin, a shi u shen, mi ba rui ga shi nain de de. De ya wun mui za le, nao mi ba a jen man di ao, gali mi ba rui ga, shu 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 lo la yin, tu ga sa jok da bai na. Kelihatan cemerlang aku, mabai masa sore. Miba ayang aku, digelega senyut doa ma tu lama kena mule. Sego sajone cuci ye maya di guro, mama dia lakukan hada be. Mama I, si se kabiami, zalan aku tu nyindes wa na thau ni yang mana ba, pamya tanai pami ni. Tu ne ayang, tu zalan aku lana mada menjar eh. Kali muda aku kisah, orang yang kalah itu bodoh re. Tu sana ada, nyamak mudi mudi yang ne, tu ruh tu jah re. Di mudi mudi kalah, dia pun letih bi, kempun songdua re. Di mama malah, kau pun siro, orang yang mui beli de. Di kali gu, tu ruh muda malah, ku orang letih malah si de. Lainnya mah, mui faham siawan. Dia pun lalu yang mereka cari gu tu si ni ka, alang lalu bibi, orang ka abian digelar gu tu nabi tu yang ne aduh kolam eh, jiji ka pentas cah dulu, tu ka le yang dah zaka bumi jaya dulu, dah ada o na thau ni mili, dulu su digelar ka ni mana bono, kelir pi ka English ram ni mana, tu ka tu tu koko mili, jiji di kanggo pi pi yang lai. Jiji yang leh mabie melayu pun itu lo, tu yang leh malay lekai dili ne, jiji galai tu megun gu mabie nai. Siapa sih bana jiji? Tiga sama, jono balu biar malay. Jiji ga tu mian aku sesi jian, tu zaga gu na thau ne di. Balu ya malay, ba matu malu nai bu, mana malu nai bu jiji di barai, tu bodoh dia zaga rui na thau, tu lo dia. Lebih jiwa enggak lelu, dua balung naik malay. Jiji ye, orang agak le, di sapa kan le, mabe sihir temaya.
ဒီအကြောင်းကိုသိစေချင်လို့ခေါ်ပြောတာလေအေးလေအဲ့ဒီကလေးနဲ့တို့ကန်ဆက်ပါစေဆူတောင်းရတာပဲသူမစတဲ့ကလေးတယောက်ကိုချစ်ဖို့ဆိုတာကတော့အချင်းယူရအောင်မှာပေါ့လေကဲမောင်တင်ဖေးမင်းသွားနိုင်တယ်သို့တော်လဲမသိတယ်လို့နေတာကောင်းပါတယ်သူမင်းကိုတစ်ချင်းချင်းဖွင့်ပြောမှာပါကြီးကြီးကမျက်စိကို ပြရင်အပြင်သို့လွှဲလိုက်ပြန်သည်သူသည်ဥညွတ်ခါအသာထလာခဲ့သည်အခန်းစကူမမကတော့ပြင်ဆင်မှုကိုစရွေလုပ်သည်မမအိတ်ခန်းနှင့်မျက်နှာချင်းဆိုင်ဘက်မှအိတ်ခန်းနှစ်ခုရှိသည်မမအိတ်ခန်းနှင့်အလဲကခန်းမကြီးချထားသည်ထိုအိတ်ခန်းအရှိဘက်ခန်းကိုဆေးပြန်တုပ်သည်ဘာကြီးမွန်းကိုဝယ်ခိုင်းလိုက်သောဘေးကနှင့်ကလေးကရင်တလုံးနာနီအတွက် ကရင်တလုံးမန်တင်ကုန်းစပွဲကုံများကိုဘာကြီးမွန်းနဲ့အတူတူနေရာချနေသည်ကလေးကရင်ကောင်းရင်ဘက်မှာကရင်ကိုဘေးချင်းရှင်ထားသည်နာနီကရင်ကိုခြေရင်းဘက်နံရံမှာကတ်ထားသည်အစိမ်းရောင်နံရံနှင့်လိုက်ဖက်သောဖက်ဖူးရောင်ဇာခန်းစီများကလည်းလေထဲမှာဝေးဝဲလျက်ရှိသည်ပြင်ဆင်ပေးသူများထွက်သွားသောအခါကိုတင်ဖေနှင့်မမနှစ်ယောက်တည်းကြံရစ်ခဲ့သည်အခန်းတောင်ရှိစပွဲကလထိုင်ကုန်းတွင်မမကထိုင်လိုက်ရင် သူကိုခေါ်လိုက်သည်။နောင်တော့အားလုံးသိမှာပါပဲ။မောင်ဒီအခန်းဘယ်သူ့ဘူလဲသိလား။သူကမမအမေကိုခေါင်းခါ၍ဖြေလိုက်၏။ဒီကြီးပြောထား၍သိပြီးသားပါ။မြိုင်ကလေးမွေးစားမလို့ဒီကလေးကိုမောင်မြင်ရင်လည်းချစ်မှာပါ။မမစကားဆံသည်တွေ့ကြလျက်ရှိသည်။မျက်လုံးတွေကကြည်နက်နှစ်သက်ခြင်းဖြင့်ရွှင်လက်နေသည်။ မောင်ကလေးချစ်တတ်ပါတယ်။သူဒီအဖြစ်ကိုပေးရင်သမီးလေးစိမ့်ကိုတရိယာလိုက်သည်။ဒီအခန်းကနေအောင်ကြီးကောင်းကောင်းရတယ်။ဒါပေမဲ့ကလေးကအင်္ဂလန်ကလာမှာဤတဲ့အရက်ကလာရတော့အပူရှင်ကိုထိမ့်ချုံနိုင်အောင်မြန်ကခန်းစည်းစကိုလည်းအစိမ့်ရောင်ရွေးနိုင်ရန်ကိုလည်းအစိမ့်ရောင်တုတ်တာ။ကလေးကမြမပြရာတီဥရုကိုခံနိုင်ရင်ရှိပါလိမ့်မယ်။လိုအပ်ရင် လေအေးပစ်ဆက်တက်ပေးရမှာပဲနိုင်ငံသားမှာတော့အင်္ဂလိပ်မာတွေကကလေးကိုနာနီနဲ့အတူမသိဘူးတန်ခွဲထားပြီးသိတယ်သူတို့လည်းအတူမအိတ်ဘူးဟမ်ညဘက်ကလေးတစ်ခုခုဖြစ်မှာဖြင့်လိမ့်မကြအောင်ဘေးကားတွေအမြင်ကြီးတတ်ထားတာပဲညင်ကတော့ကလေးကိုတယောက်တည်းမထားရပါဘူးဒါကြောင့်နာနီအတွက်အိတ်ခန်းထဲမှာဂရင်ပြင်ထားတာနာနီ မနေ့ကရောက်လာမယ်လေခရိယံအသင်းကလာမှာသူ့နာမည်ကလူလူတဲ့တခုပဲမောင်သိထားစေခြင်းနဲ့မောင်နဲ့မြိုင်ဆက်ဆံရေးကိုဒီနာနီမသိစေခြင်းဘူးဒီတော့မောင်အစီကံတန်းလျောက်ကိုပြန်မယ်လေသူကအလိုက်သည်စွာဖြေလိုက်၏မလိုဘူးမောင်အောက်ထပ်မှာကြီးကြီးတို့ကခေါင်းရင်းကမ်းဘက်မှာအိတ်တာပဲခြေရင်းနှကန်းအနက်က ချိန်တဲ့ကံမောင်ယူလေဒီအခန်းအောက်တက်တက်ပေါ့ညင်ကအောက်ထက်ကိုလက်ညှိုးထိုးပြသည်သူသည်ခေါင်းငိမ်ပြလိုက်သည်တစုံတရာသူ့မှာခြေပပြောဆိုပိုင်ခွင့်မရှိပါလက်ထက်ထားသူတယောက်၏အခွင့်ရေးသည်ဒါပဲလားတစုံတကူသောအချိန်ပိုင်းအထိတော့သူ၏သီခံစိတ်ကိုထိမ့်ချုပ်ထားရမည်ပဲဖြစ်သည်ပြီးတော့လဲလင်းပြန်စိုက်တဲ့နေ့တခါတည်းစာချုပ်မယ် ဝုလုံတော်ရဦးမျိုးစင်ကိုမြိုင်ပြောပြီးပြီသူကလိုအပ်တဲ့စာရွက်စာရမ်းတွေလှုပ်လာခဲ့မှာမောင်သူ့ကိုစောစောသွားကြိုပြီးကြီးကြီးနဲ့အေကန်းမှာထားခဲ့ပေါ့မြိုင်တို့နှစ်ယောက်ကလေးနဲ့အန်းရင်းကိုသွားကြိုမယ်မြိုင်ကကလထိုင်လက်တင်ပေါ်လက်ထောက်ရင်တခုခုစဉ်းစားသလိုလုပ်နေသည်ပြီးတော့မောင်လဲအဲ့ဒီစာချုပ်ချုပ်ချိန်မှာအေကန်းထဲမှာရှိနေပါတသည်အဖြစ်မောင်လဲလက်မှတ်ထိုးရမယ် ညီမကြီးမှာညီမဥရင်နဲ့စာချုပ်မှဒီကလေးဟာတရားဝင်အမွေဆက်ခံခွင့်ရှိမှာသူကတော့မတုံမလို့ညင်သက်စွာနားထောင်နေသည်ကလေးကအင်္ဂလန်မှာမွေးတော့ဒီကိုသိဖို့ဆိုတာလဲလွယ်တဲ့ကိစ္စမဟုတ်ဘူးညံ့ဝင်လုံကအားလုံးစီစဉ်ပေးလို့တရားဝင်ဖြစ်ရတာမမမှာဝစ်လုံတော်ရွေရှိကြောင်းသူသိပါသည်ဆွစ်ဇာလန်မှာတယောက်ပြင်သစ်မှာတယောက်အင်္ဂလန်မှာတယောက်မမကိစ္စအရရဲ့ဂုံမီမြားကိစ္စဘန်ကိစ္စ
ကိုရေးကိုယ်တော်အဝဝကိုဥပရေပောင်းဝင်အောင်ဆောင်ရွက်ပေးသူများဖြစ်သည်ဒါတွေအတွက်ကုန်ကြစေကိုမမကုန်ကြခံရသည်မမအီကြွယ်ဝမှုကိုသူမခံမှန်းနိုင်လောက်အောင်ကိုမမချမ်းသာပါသည်ခံမှန်းဖို့လဲမလိုပါမြိုင်စိတ်အေးရပြီလေမမအတွက်အမွေဆက်ခံမဲ့တတရောက်ရပြီပဲမောင်ဘယ်လိုယူဆလဲဟင်မမကမျော်လင့်သောမိန်းကွင်းကိုမေးလိုက်ပြန်သည်သူမဖြစ်ရ မနောကိုကူစားလူသားလေးတယောက်ကိုမရှိတဲ့နောက်လူလောကမှာထားရခဲ့ရတာကြည်နူးစရာပဲနော်မောင်မာကတော့မောင်ပုံသူရှိပါတယ်လေမမသည်တယောက်တည်းပြောသလိုပြောနေပေမဲ့နောက်ဆုံးစကားလုံးကြတော့အတန်တိန်ဝင်ကတီးတိုးရွေ့ရွေ့သလိုပြောနေသည်မောင်ပုံသူဘယ်သူကများရည်ညွှန်းပြောပါလဲသူ့ပုံသူလူသားကတော့ သူ့ဘုံတို့လူသားကတော့သူ့သမီးလေးစိမ့်ပဲဘာပဲပြောပြောလေလူသားကလေးငယ်တယောက်အပေါ်တွေ့တာချစ်ခင်တတ်သောမမအီမိခင်စိတ်မိခင်မြတ်တာကိုမမနှလုံးသားတွင်ညင်ရသောအခါမမအတွက်စိတ်ချမ်းသာသွားပါသည်သူကတော့အောက်ထပ်အခန်းကိုပြောင်းဖို့စီစဉ်ရပြန်သည်အခန်း20ထိုင်းအေးဝေးလင်းကြီးသည်ကောင်းကင်ပြားနောက်နှင့်ထဲဝါလာသည်ညီပင်ဆိုင်တော့ လေရင်တကားဝမှဆင်းလာသူတွေကိုမမနဲ့ကိုတင်ဖေးလေးစိတ်တကားဝမှညှော်ကြည့်ကြသည်ခီးသည်များတဖြည်းဖြည်းဆင်းသက်လာကြသည်ဟောဟိုမှာအိုင်ရင်လေရင်လေကားမှဆင်းလာသောအိုင်ရင်ကိုမြိုင်ကလက်ညှိုးထိုးပြသည်ကိုတင်ဖေးလည်းမြင်သည်အိုင်ရင်နောက်မှသူနာပြုတ်ဝတ်စုံအဖြူနှင့်အင်္ဂလိပ်မျိုးသမီးတယောက်ကလေးငယ်ကို ဝေ့ချီ၍ဆင်းလာသည်ကိုတင်ဖေးရင်ထဲမှာလှုပ်ရှားလာသည်မမကိုကြည့်လိုက်တော့မမမျက်လုံးမှာလဲရင်ထဲကခံစားမှုဖြင့်ကြည်နူးဝမ်းသာမှုတွေပြည့်စံသလိုမြင်နေရသည်မြန်တို့ရောက်နေပြီလားအိုင်ရင်ခင်ဝင်ကိုလာဦးကနောက်မှလှက်နှုတ်ဆက်လိုက်ရင်လက်တစ်ဖက်ကသားဖြစ်သူကိုဆွဲထားသည်ကိုလာဦးသွားစို့မြန်ကပြောရင် ကိုတင်ဖေးနဲ့အတူအကောက်ခွန်ခမ်းမဝကိုပြေးသွားသည်မမကိုကြည့်ရတာစောင့်နေရတာကိုစိတ်မရှိသလိုပင်အတန်ကြာမှအိုင်ရင်နဲ့သူနာပြုတ်ဆရာမကလေးပိုက်ခါထွက်လာကြသည်မမသည်ကမန်းကရန်သူနာပြုတ်ဆရာမလက်မှကလေးကိုဝှေ့ချလိုက်သည်ကလေးပါစုံကိုသူ့ပန်းနဲ့အက်ခါအားရပါရနမ်းရှုပ်နေသည်အိုင်ရင်ကလည်းသားဖြစ်သူကိုလှမ်းချွေ၍နမ်းရှုပ်နှုတ်ဆက်နေရင် ကိုလာဦးနဲ့စကားပြောနေကြသည်ကိုမြန်တယောက်ဘာမှကြားပုံမရပါကိုတင်ဖေးကလည်းမမလက်ထက်မှကလေးကိုငေးမောကြည့်နေမိသည်ကလေးကချစ်စရာဝဝတုတ်တုတ်ဖြူဖြူဖွေးဖွေးကြီးညံ့သားကိုဂယုတစိုက်ခေါ်လာလို့ဆီယမကိုကျေးဇူးတင်ပါတယ်ခုမှမြန်သည်အင်္ဂလိပ်လိုကျေးဇူးစကားကိုဆီယမပဲလှဲ့ကဆိုမိ၏သူတို့အားလုံးအပြင်ထွက်လာကြသည် အိုင်ရင်သွားမယ်မြိုင်အိုင်ရင်ကနှုတ်ဆက်သည်ခဏလောက်လိုက်ခဲ့ပါဦးလေတက်တည်အဖြစ်လက်မထိုးပါဦးအိုင်ရင်ကကောင်းချင်းပြလိုက်ကသူ့ခင်ဝင်းကားပေါ်တက်လိုက်၏ကိုတင်ဖေးကမမအတွက်တကားဖွင့်ပေးရင်ကလေးကိုကြည့်လိုက်သည်ကလေးသည်မွေးကင်းစမဟုတ်အခါလဲရွယ်လောက်ပင်ရှိနေပြီသူနာပြုဆရာမနဲ့မမကနောက်မှထိုင်သည်ကိုတင်ဖေးကကောင်းမောင်းရင် ရင်ထဲမှာတလက်လက်နဲ့လက်များပင်တုံနေသလိုသူ့ရင်ထဲကခံစားမှုကိုသူနားမလည်သလိုဖြစ်နေသည်အိမ်ရောက်တော့အေကမ်းမှာထိုင်ကြ၏ဦးမျိုးစင်အစဉ်သင့်ပြင်ထားသောစာချုပ်ကိုလက်မှတ်ရေးထိုးလိုက်ကြ၏ကြီးကြီးသည်လက်မှတ်ထိုးပြီးကလေးကိုဆရာမလက်မှလှမ်းယူချီလိုက်သည်ငါမြေးကြီးချစ်စရာကြီးပါလားကြီးကြီး၏လှိုက်လိုက်လဲလဲတန်ကိုကိုတင်ဖေကနားထောင်ရင် သူ့လက်တွေဂရုံကင်းဖြစ်နေသည်အလုံးကိစ္စပြီးသွားပြီအိုင်ရင်ကိုရောဦးမျိုးစင်ကိုပါမြန်ကကျေးဇူးတင်စကားပြောကကားပေါ်ထိလိုက်ပို့သည်အင်္ဂလိပ်မျိုးသမီးသူနာပြုဆရာမနှင့်နာနီလူလူတို့လုပ်ငန်းလွှဲပြောင်းကြသည်ကလေး၏ခြေရင်းဘက်တည်တံ့ခန်းမှာအင်္ဂလိပ်မျိုးသမီးကိုနေရာချထားပေးလိုက်သည်နောက်တစ်ပတ်ထိုင်းအဲဝေးနှင့် အင်္ဂလိပ်သူနာပြုဆရာမပြန်သွားတော့သည်
เอ็งยี่ดีอยากกูมาสิเป็นลาดีนายงาตุลงงานกูเปลี่ยนมาทาร์ดลูกลีกูเลยมันน่าจะเชยกุมนีกูตัวกานีจะเชยนุ๊กเสอหน้านั่นบีมาตัวดีนายนี่ได้มาหรอฉันได้มาตุอับบาดเวนนานีก้ากลีทิ้งยาดีนายเอียวันเจียงเดือนเลยมามาก้าตุกูรังกลีกูเตยดีนายเชื่อไม่สูเลยเชื่อเสียเว กลีก้าผิวผิวดูดูแข็งแข็งยีโน่มองเดินไปจีจีก้ามามากวยามาดูกูเบียวอีฮู้บาร์จีจีอิมันน่าลุ่มยาร์เรมามาด้วยบ้านพี่เสียโม่ดูกาเล่อะไรเดินพี่ไล่ดีดูตะคู่วันตาดีก้ากลีกูจังบีเว่มามาเนี่ยจีจีเสสันยีบุมูดูเดลลากันดีบารีเวรีมุ่ยเนี่ยเวรีจิมบาบิลูเล่ไม่ชีโตมามารูเอ็งจีมากลีกูมันดับเว่ลุ่มยีเด มามาก็เจียร์ไล่ดีนั่นแหละอายุมาพ่อหนี้สังอาบาสังกันอยู่นั่นแหละคนนั้นอายุมาเสนาอีที่ลูเรโกอุนุเข้าสวยจุ้ยดีเอ็นดูเอ็นดารวยมาอภิญญ์ลุ่มยานเนี่ยเสสังกันยายาอยู่ยอชุนีวงยาดีมามาอีลงงานเนี่ยปัจจันโตเอเดมยาจีจีอีปิญญาอีเบสัญญาไม่ห้องสวยห้องด้วยเนี่ยมามาอีมีบ้าไม่สวยเรียบ้าปาดีมามาดีก็เลี้ยงกูไปชีวีดูอีมุ่ยจะลาเจียง เอเดียมีกูทุกพบยอบยาดีกูเดินไปก็มามาลบบงกูน้ำมาเลยแต่ชัวก็เกลี้ยมวยจ้าดีกูเลี้ยวไปทาร์ดดีมามาก็รอดีเลยเจียดีวันหลังเราอยากอุ้มยูเซงก็ตานามีกูพ้นโต๊ะเจียดีเขาก็เดินไปดีอันอาเดียนตัวดีตานามีก็มองไปมีอะไรเด้อเอเดียมีดีเอ็งลังมาคอยอยู่มวยจ้าโตตาเจียงดีบีพี่เว่ เอ็งกำลังทำมูกลีดีอาตาผิวจางจังขันจังเดียงกูชิมวันเบียวสุจัดดีเกมันดับเว่จิมบาตัวนี้ก็อารมณ์บ่บีพี่เว่ซอโซเอียวันจัดดีกลียาวลากรีก็มีเบียวทาร์ดลูดูรูดยาโยนโดนเซลังกูคิดได้ขนาดยาสั่งทายาดีมามาลูรอชิเลนเอาทัดดูเซนลามีหูสุดีดูดีกลีเน่มามาจังกูเอียบ่ เป็นเรื่องเล็กๆสินสารในมีดีแต่ชัวร์ก็เลยมุ่ยใจเลยเลี้ยวไปทางเดียดีมุ่ยใจมันไม่ได้เจริญยังไงก็เลยมุ่ยใจจังเตียวเวนเจียดีอ่ะมุ่ยสักครั้งก็ยังเอาเตียวเวนสาจูชุกสุดีก็เลยบอกมามาทางดีเสียหน้าบ้าเว่แต่ก้าวเข้าดังตัวจ้าลายอยู่อดีตยังก้าตัวท่าแต่ก้าวไปไหนดีแต่ก้าวมายังไงดูก้ามา ดูดีแต่ก้าวเงินตาสว่างเป็นบีมาเปลี่ยนไปเจ็ดทุลัยมามาข้ากูเพิกาตุกเรนชียาดูเช่าลาจาดีมองมองในวิลามามาก็กระเรมมาทางเงินตุเนี่ยป้าจิงก้ากาไม่ไหลดูดีมามาโก้ร้อนมอตาตาสว่างนั่นไหลมองตีล้วนในวิลาลูกมามาอี ถ้าไม่ไหลตัวดีดูดังก็ตู้น้ำมาเช็ดดังตัวดีนักกู้สลงมันเลยยังเลยล้วนในวาระดูดีไอ้ยาโบเล่ชาไหลยังก็ตู้อับบามาทันดีคุณลุงเนี่ยเรียบว่ากูยังเปล่าละเปล่าเลยลูกเราไม่ฟูบ่มองเงี้ยไอ้ชินีก็ไปดูเนี่ยละกูตู้ยังไงมา ยังกูนักเสด็จเมื่อกี้มีกูไม่รู้ตัวเลยตัวมันไม่รอไอ้เช่นนี้สุราแม่มาพันดีเดียวสุดากูตัวที่เนี่ยดีเบ้ที่เช่นนี้กูแต่ส่งเดียวก็ช่วยกันทารามาโมโหตัวยังเนี่ยบารีพี่เนี่ยดีกูแม่มาก็นั่งเลยบุญยาดีตัวมีน้าวกูงงอยู่แม่มาก็นั่งเลยดีปีรอตัวยังกันเลยเลี้ยงตัวมันเลยดีมองกูเลย ยังอภินันท์จงดีปีเกว่าเลยยังยังชิโก้มองกูปีเกเรสุระมองยงละดูดีมาพี่จินยินเอ็มมามายงเย่บ้าปีโร่คู่ยังอภินันท์จงตะคู่ถ้าปีเรมองตีละฮึ่มดูดียังกูอยู่ยาสวาบุยทายยังพี่ดียังยังตาลีกูยังเตะชิดดาวเวท่านจง ตู้กูยังฉันทำได้ยังไม่สักครั้งสิละเอริชเดต้ากูนามี
Pira, yang guru yang yurin nama ni, mang pimyain lu, yang kah pikir de, mang guru leza lu, mang nama ni gu, yang dah nama ni siapa, dari leza komputer ni ni, pikir apa, mang guru leza le sura, mang yang sejen de, leza yang melam yang ye, adi ilin leter dagu, jinya buat dua, yang mesin zara, mang ma, bahcu yang je si ni lu le, biro, mang ga. Asenda ni jangan ilu la. Duga, di dekah, jenah ma, makan ji makan dah ni, mila i, nyangga bahamnya macam ni. Tu selam ma mila ni aw, tu nukhan ribo, nyang i bunyi do nukhan nyangga, pi bay lay badi. Akan nasi de, mau pi nyang, lini dah yau do, siapa de yau ngaga, dani danai sabja di, sasu do le, tu cemya. Lengam yang aku dengan bijin pedi, nani kah le, lulu mahoda, lulu kah, ngadi dalih guda, thendi, ya kulo, keleji lajin, jangan jua thendi do, nani ku, yang le ngalai di, tu emi kah, no tu po, dulu nani dua ma, asa si di, nuzo juga ku thendu kah demiu, mada biza ku thendu kah demiu, lene jua juga ku thendu kah demiu pedi, naga. Lihat ni jolawi, yang isi zengga, ngan ni jam awe, tahu jang bumi, cikang zago, ini awe, tempat jam ipi ledi, nanti, yang ni lain, no two four ni, cahne marga zaya, kudin fesi ya tenggung tu, di bi lada di, cedulung ni kalle, tuk tuk kain kain ni, dah mado kiri dia, oh, wajib dua ya, tu bangbo, mending ye, tu guji ga, yo i. Mielongjiga, wengwanga, xunle nedi. Piu nu bie piu to, mienaga le, lamenji lubien. Dudi, galego sese jiyen, yenrevei kongla biandi. Jayen, nalong yoga, piya jiyen. Noya ono, uu. Mimesi, ta toa biyo me, uu ka to ba. Dekwa bamiya goji nedo mienhne, jiji si yado, daga bie doa di. Mime, Taro awiji dua ya aw. Yang ni, tago lambui lai. Ta, kasi jimbi tene. Yang ga nanyan mei. Hukmare mianye. Dukamya, chande ma nani neven ni yara. Mawdien pe, kato kanji. Inya daba, maulai ba. Jiji ga, taukan lai. Yang ni, tago leswe ga, kudin pe si yadu, xiao la di. Kato bau kudin pi, yang lu ia gan deba mau ya aw. Mau pi yang di nyuwa dua i, tu kato lado dami ne yau nama tanjadi. Kato do nani ko daga tada lobi adi. Tago cisu dia di, tapa lam promawe, yang lu nyane jing lebi dore no kudin pi, ia gu pebi ye, nyekin kongkong dini ama yan no. Dulu di ia gan gu Dapat balai, kau kan beli ni ya, yang lain di. Mungkin yang ka, mungkin mama beli lain, oh he, yang mana di? Dulu ni yang di, mungkin mana yang ka, keliru ni ni di. Ye biar mama, lihat mian, si mian lah di. Yang nak buat mama, senja lihat mian, wajib ni di. Mungkin senjeng bago, kau kan mah, suci mian mian, caca ni di. Anak pun kau kan mah, tengah dah di, cakap dengan mian yang zon dua ni. Cui anggaran ni di tempa, ni lah beli ni, cui tu cui zamnya, kan zaku pesen jalan di, tu di, tapi yang saya, ni mian aku sesiji, ni di, dah tempa, mesti kuaga, kan ye bingu, ni ni bung ya di, kan dapat di bing, oh sing sing dua bawa, cui zari, lele taka, ni ayat dua jama, yubu bing ni jadi, mama sayi, Allah biar biru rema, cium ye jernari. Sikin dhadru, yang zong jua ni to, si za gu, mama si wun za bong ma ya. Da ku gu gu, tu, dwe do, ni myo ni bong ya di. Godin fe ga ro, ay ma te ma lu, tu, ta, shao dwa di. Gle si gu dwa yin, ye wun la do gle gu, lesen dang ga, si jo yue, bui per lai yi. Da yi ba zong miya gu, tu, ni ni chai chai, nan lai di. Di ay ma gu, sem me chen ba di. Mo len dwa ma su yi. Tapi me, tenir ni do, mulaan tuah mawa. Okay, bagaimana?
ချမကြီးခင်းနေယူဤရရရန်စာအုပ်ကိုအခန်း၁၉နှစ်မှာအခန်း၂၀တည်းထိဆက်လက်ဖတ်ပြပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာအဆုံးထိလိုက်ပါနားဆင်ခံစားပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတင်ရပါတယ်ခင်ဗျာကျွန်တော်တို့ရဲ့ຫນွေဦးဖမ်လီ ຈະນໍລູອ່າລົງອຂັ້ນ20ນິດມາປ່ຽນເລສົ່ງດ້ວຍຈະວ່າຊຸຂະຍາອ່າລົງກູຈ້ຳມາໄສຊັ້ນຕາຊິຫນັ່ງຈະວ່າຊິຂະຍາຈ້ຳມາຢູ່ເບກິນດີຊີພູກູແລຈະນໍພຸ້ມແຍ່ເຖິງມານິດສິນນິດອະຍາສູຕ້ອງມິດຕາມຍາແລປູດາເລັບບາຂະຍາອ່າລົງກູຈີຊູອະຍາອີ່ຕິນຍາວ່າແດຂະຍາ